ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Bami Scary Story Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့မှာပရိသတ်တွေအတွက်တက်ဆက်ပေးခြင်းနဲ့ဇာတ်လမ်းလေးကတော့စာရေးဆရာမတော်ရာလမင်းဆန္ဒရှိသားထားတဲ့အမှတ်56B ဆိုတဲ့ဇာတ်လမ်းလေးကိုတက်ဆက်ပေးခြင်းပါရရှင်။ဒါဆိုရင်တော့ဒီကနေ့တက်ဆက်ပေးမယ့်ဇာတ်လမ်းလေးကိုစလိုက်ရအောင်နော်။ကျမမိတ်ဆွေတို့ကကျမကိုတားကြတယ်။ဒီအိမ်ကိုမငားပါနဲ့တဲ့။အိမ်ရမတတ်ဘူးလို့ပြောကြတယ်။ကျမအရှူသေးတဲ့သူမဟုတ်တော့တရေတစေဆိုတာလေတကားမှမမြင်တွေ့ဘူးလေသူတို့ပြောတဲ့စကားတွေကကျမအတွက်တော့နားထောင်ကောင်းတဲ့ဇလန်းတစ်ပုတ်ထက်မပိုခဲ့ပါဘူးလွန်ခဲ့တလလောက်ကလုံချင်းအိမ်လေးငှားရမ်းဖို့အကြောင်းဖန်လာတယ်အဖေရဲ့အမွေဆိုင်အိမ်ကြီးရောင်းချပြီးတော့မောင်နှမတွေအမွေခွဲကြတော့မောင်နှမ9ယောက်ရှိတဲ့အတွက်ဖေဖေရတဲ့ဝစုကတစ်ခက်ထဲမှာတင့်တက်လျောက်ပတ်တဲ့အိမ်လေးတစ်လုံးဝင်နိုင်ဖို့မလွယ်ကူခဲ့ပါဘူးရှားတဲ့အမွေကလည်းကုံသွားမှဆိုလို့မြို့ပြင်ဘက်ကဈေးသက်တာတဲ့နေရာလေးမှာ60 40မြေကွက်လေးဝယ်ပြီးတော့ပေ20ပတ်လည်အိမ်လေးဆောက်လိုက်တယ်။အိတ်ခန်းနှခန်းဖျားခန်းနဲ့အိမ်ခန်းတစ်ဆက်ထဲမိဘခန်းချင်းချင်းလေးရလည်းရအောင်လို့တထက်နန်းကတ်သမိုးလေးကိုလည်းချွတ်ချွတ်တာနဲ့ဆောက်လိုက်ပါတယ်။ဆောက်နေတော့နေကြလို့လာတော့ဖေဖေအမအစ်မရဲ့တော်ကသူ့ရဲ့အိမ်မှာခဏနေဖို့ခေါ်တယ်။အိမ်ဆောက်ပြီးရင်တော့အိမ်အစ်ကိုပြောင်းနေရမှာပါ။အိမ်ရလဲဆောက်ပြီးကနေရောဖေဖေရဲ့ကျမ်းမာရေးပြဿနာကြောင့်စီကံပြဖို့အခက်ခဲရကြုံလာလေရောမျိုးပြင်ဘက်ကနေဖေဖေပြနေကြစီကံကိုကားတစ်နာရီလောက်စီးရတာဆိုတော့နေ့စဉ်ရက်ဆက်အထုံးမလွယ်တဲ့ကိစ္စအသွားအပြန်နှစ်နာရီလောက်ချိန်ကုန်နေပြီစီကံမှာကိုယ်လက်ရောက်ဖို့စောင့်ရတဲ့အချိန်နေစီကံပြရတဲ့အချိန်နေပေါင်းလိုက်ရင်အချိန်3နာရီလောက်ကုန်နေပြီကျမနဲ့မောင်လေးအလဲကြပူပြရတာဆိုတာလည်းမဖြစ်နိုင်ဘူးမောင်လေးကခုမှဆရန်တက်နေရသူ့ရဲ့ကျူရှင်ကညဘက်တွေတက်ရတဲ့နေရာမျိုးတဲကျမလူကလည်းခလေးစားစရာပစ္စည်းစုံလက်လီလက်ကားဖြန့်ချီတဲ့ဆိုင်းမှာဆင်းကိုင်းကျမတို့ခေါင်းချင်းဆိုင်တိုင်ပင်ပြီးတော့အိမ်လေးပြီးသွားရင်အပေါ်ဝင်ငွေရအောင်အိမ်ကားလေးတင်လာပြီးရှားတဲ့ပတ်စံကိုနည်းနည်းထက်ဆက်မျိုးထဲမှာအိမ်ကားနေမယ်ပေါ့ဒီလိုမျိုးရွှေးချယ်ဖြစ်လိုက်တယ်ဒါနဲ့ပဲနေနေညညအိမ်ကားကိုလိုက်ရှာကြတယ်အင်္ဂါကတွေကလည်းဈေးကတော်တော်မြောက်နေတော့ကျမတို့အတွက်အခက်အခဲဖြစ်နေတယ်။အိမ်တလေးကိုငားရန်လိုက်နိုင်ပြီဖြစ်ပေမဲ့ကျမတို့နေစရာငားမဲ့အိမ်ကိုတော့ရှာမတွေ့သေးပါဘူး။ဈေးသက်တာလုံးနဲ့အိမ်ကြတော့အခန်းချင်းလေးတွေဖြစ်ပြီးတော့လူအောင်ဆုံးကိုယ့်ရဲ့အခန်းပြီးကိုယ်ခန်းသူခန်းနေရတာမျိုးကြတော့အေးဆေးဆေးနေတဲ့ကျမတို့မိသားစုဖို့အဆင်မပြေလှပါဘူး။လုံချင်းအိမ်ကြတော့လည်းမငားနိုင်တဲ့တော်တော်လေးကတိနေတဲ့ဒီလိုအချိန်မှာအတိပွဲစားအန်တီတယောက်ကချော့ရီသမီးတို့အတွက်တီးတက်အိမ်လေးတော့တွေ့ထားတယ်။ဈေးရလည်းမစိုး။ဒါပေမဲ့အဲ့ဒီအန်တီကစကားမဆုံးခင်ကျမကဝမ်းသာပြီးတော့အတင်းဖြတ်မိမိပါတယ်။ဒါမှမဟုတ်လုံမနေပါနဲ့အန်တီရဲ့အခုတခါလေးလိုက်ကြည့်မယ်လေ။အရှိဘော်အခြေအနေဖြစ်နေပြီ။လာခုသွားမယ်။အန်တီချောလဲခွင်းခဏခဏရှူနေရတာအာနာနေပြီ။ပြောပြောဆူဆူနဲ့ပဲပွဲစားအန်တီကြီးကိုလက်ဆွဲပြီးတော့အိမ်ကနေထွက်ခဲ့ပါတယ်။အန်တီကတော့လမ်းမှာအခုအိမ်ကြောင်ကိုပြပြပါတယ်။ကောင်မလေးတယောက်အစိတ်တောက်သေးပြီးတော့ချက်နေတယ်လို့တန်နေကြရတယ်။ဘသူမှမငားရဲဘူးဆိုတဲ့အကြောင်းတွေ။ကျမတို့ကတရေသစီတဲ့နေစရာအိမ်ကအရှိဘော်လိုအပ်နေတော့ဒါကိုပြဿနာကြီးလို့တော့မှမထင်မိဘူးပါ။အိမ်ပိုင်ရှင်နဲ့တွေ့ဖို့လက်ဖက်ရည်ဆိုင်မှာထိုင်နေတဲ့စောင့်နေတဲ့အချိန်မြန်မှန်တမ်းမိတဲ့မိတ်ဆွေတချို့နဲ့တော့နှုတ်ဆက်ရင်းနဲ့ဘယ်တော့မှလဲစကားဆက်ရင်အခုအိမ်ကိုမငားတဲ့အကြောင်းအစိတ်တောက်သေးတဲ့ကောင်မလေးကတော်တော်ကိုချက်တဲ့အကြောင်းတယောက်တစ်မျိုးပြောပြပါရတယ်။ကျမကတော့သူတို့ပြောတဲ့အကြောင်းအရာချက်အိမ်ထဲလိုက်ပြမဲ့အင်ရှင်ကိုပဲညှော်နေမိပါတယ်။နိုင်ဝတ်တနားရီလောက်စောင့်ပြီးတဲ့အချိန်မှာအိမ်ပိုင်ရှင်လို့ပြောတဲ့အန်တီတယောက်နဲ့အကူကြီးတယောက်ရောက်လာပါတယ်။သူတို့ကြည့်ရတာလည်းသဘောကောင်းမဲ့ပုံပါပဲ။သူတို့မျက်လုံးထဲမှာစိုးရိမ်နဲ့ပုံပေါ်နေရလို့ကျမခံမှန်းမိပါတယ်။သူတို့ခေါ်သွားတဲ့အိမ်ကိုရောက်တော့ခြံကားဖွင့်ပြီးအထဲကိုလိုက်ပြတယ်။တစ်ခြံလုံးမှာအိမ်ကနှလုံးရှိပြီးတော့နှစ်ထပ်တိုက်ကြည့်အရာကန်တက်တိုက်ကတော့မငားပါဘူးတဲ့ဆံဝင်တကားနာတထက်တိုက်လေးကိုငားမှဆိုတော့အဲ့ဒီတထက်တိုက်လေးကိုဖွင့်ပြကြတယ်တထက်တိုက်လေးရဲ့အိမ်နံပါတ်က 56A အခုငားမဲ့တထက်တိုက်လေးကတော့ 56B အိမ်ကလူမနေရကြတော့ရှင်းရမှာဖြစ်ပေမဲ့အခန်းဖွဲ့စည်းပုံလေးကလည်းတသက်ရရမဆိုးလာပါဘူးကျမတို့မိသားစု၃ယောက်နဲ့ဆိုရင်တော့အံဝင်ခွင့်ကြပဲပေါ့အိမ်ငားရန်ကောင်မေးကြည့်တော့ကျမတို့မျိုးပြင်ကအိမ်ငားကနဲ့တိတ်ကိုမကွာချပဲတောင်းကနေမဲ့ထက်ဆက်ရမှာဆိုတော့ပြောမပြတော့ဝမ်းသာသွားတယ်ကျမသဘောတန်းဆိုစင်တခါတည်းပေးလိုက်ပြီးနေချင်မမဲ့အဖေနဲ့မောင်လေးကိုလည်းမေးစင်သေးရကြောင့်နောက်တစ်ရက်ပြန်အကြောင်းကြားပါမယ်လို့ချိန်ပြီးပြန်လာခဲ့ရတယ်အဖေနဲ့မောင်လေးကိုတော့မိတ်ဆွေတွေပွဲစားတွေပြောပြတဲ့တရေ၆တဲဆိုတာကိုနည်းနည်းပပတော့ပြောပြလိုက်ပါတယ်ကျမဖေကအင်တာနက်ဖြစ်နေပေမဲ့မောင်လေးချက်ပိုင်းကတော့လူလလားပါပဲ
သူကလည်းကျမလိုတသိတရေဆိုရင်အယုံကြည်မရှိတဲ့သူလေကျမတို့မောင်နှမယောက်ကငါ့ဘုတ်တည်ချနေပြီအဖေကလူကြီးပြည်ပြည်အတွေးများနေပုံရှာတယ်သူတွေးတာကတော့တကယ်တည်းချောက်တယ်ဆိုရင်ကျမတို့ကြောက်ပြီးတော့မနေရဲမအောင်ဆိုတယ်နောက်တွင်ပြောင်းမယ်ဆိုရင်ငွေကြေးတွေခက်ခဲဖြစ်သွားမယ်ငါပြီလို့မနေရဲပဲနဲ့အိမ်ပြန်အံ့ရင်လဲအရှင်ကပတ်စံပြတ်မအောင်ဆိုတာကိုလည်းထက်ထွက်ထားတဲ့အကြောင်းလေးရှင်းပြတယ်ကျမတို့မောင်နှမယောက်ကတော့မကြောက်တတ်တဲ့သူတွေဖြစ်လို့တရေဘလောက်ပဲချောက်ချောက်နေမဲ့အကြောင်းတရေနဲ့တော့မိတ်ဆွေဖွဲ့မဲ့အကြောင်းရေမောင်းပြောနေမိပါတယ်အဲ့ဒီချိန်တော့ပေါ့လေအခုလိုမျိုးမကြုံရခင်ကတော့ရေမောင်းပြောနေခဲ့မိတယ်ဒီလိုနဲ့ကျမတို့မှာအဲ့ဒီအိမ်လေးကိုငှားဖို့အတွက်ရွေးချယ်ခဲ့မိတယ်အိမ်မပြောင်းခင်နေမဲ့အိမ်လေးကိုအရှင်ဆုံးရှင်းလင်းပြင်ဆင်ကြတယ်နောက်တစ်ရက်တော့ကျမတို့အိမ်သုံးဆောင်ပစ္စည်းတွေကိုအရှင်ဆုံးရွှေ့လိုက်ကြပါတယ်ဖျားဆန်ပြီးတော့ကရင်စသဖြင့်ပေါ့လေပစ္စည်းတွေအရင်ရွှေ့ပြီးတော့လူကမပြောင်းနေသေးပါဘူးနှစ်ယောက်လောက်နေတော့ကျမတို့မိသားစုအားလုံးအဲ့ဒီအိမ်မှာပြောင်းနေလိုက်တယ်အဲ့ဒီမှာထူးခြားတာတစ်ချက်ကကျမတို့ထားခဲ့တဲ့ပရီဘောကပစ္စည်းတွေနေရာရွှေ့နေရပါပဲအမှန်မှားသလားလို့တွေးမိပေမဲ့စက်တီထိုင်ကုန်ကြီးလဲနေတာရဲ့အဝတ်ပြီးတော့တကားပွင့်နေတာရဲ့ဘလုံးမှမဖြစ်နိုင်ဘူးလို့ကျမသိနေခဲ့တယ်အဝတ်ပြီးတော့တော့မခတ်ထားပေမဲ့တကားအတော်လေးချက်နေရကြောင့်တကားပွင့်ရင်အားစိုက်ဖွင့်မှရတာပစ္စည်းလာထားတော့ပြီးတော့တကားကိုတေးချပိတ်ထားခဲ့တယ်ဆိုတော့မှတ်မိနေခဲ့တယ်။နည်းနည်းတော့စိုးထိပ်သွားမိတယ်။သူများတွေပြောသလိုတည်ရဲများလား။ဒါပေမဲ့ဆက်ဆာချင်းနေမှာစိတ်ထဲမှာမထားချင်တာကြောင့်ဒီအကြောင်းကိုမေးပြလိုက်တယ်။အိမ်လေးရဲ့ဖွဲ့စည်းပုံကိုပြပြပါမယ်။တစ်ထက်တည်းလေးဆိုပေမဲ့ဝင်ဝင်ချင်းအခန်းကနေဖျားခန်းကိုလှမ်းမြင်နေရတယ်။နောက်အိတ်ခန်း2ယောက်ခန်း1ခန်းရဲ့1ယောက်ခန်း2ခန်းရဲ့ပါပါတယ်2ယောက်ခန်းနဲ့1ယောက်ခန်းကတော့ကရက်ရှိပြီးတော့နောက်1ယောက်ခန်းက2ယောက်ခန်းရဲ့မြေနဲ့ချင်းဆိုင်မှာရှိတာပါအိတ်ခန်းနေချာမှာမီးဖို့ခန်းကိုသွားတဲ့ရှောင်းလန်းလေးလည်းရှိပါသေးတယ်မီးဖို့ဘီနာမှာရေချိုးခန်းနဲ့အိမ်သားတစ်ခန်းစီရှိပါတယ်အခန်းဖွဲ့စည်းပုံကတော့ထားပါပဲဒါပေမဲ့အခြေအဝန်းကြောင့်အိမ်ကကြီးနေတယ်လို့မျိုးဖြစ်နေရပါပထမဆုံးညကျမတို့3ယောက်က1ယောက်တစ်ခန်းစီအိပ်ပါတယ်အဖေကတော့အခြေဆုံးနှစ်ယောက်ခန်းမှာတယောက်ထဲအိပ်ပြီးတော့ကျမတို့မောင်နှမနှစ်ယောက်ကတော့တယောက်တစ်ခန်းစီညဖះရှိခိုးပြီးတော့စိတ်မောလူမောနဲ့အစောကြီးအိပ်ပျော်သွားပါတယ်။ကျမအိပ်ပျော်နေတခုခုကိုခန်းစားမိတယ်လို့နိုးတဝက်အိပ်တဝက်အခန်းပြင်ဘက်မှာလမ်းလျှောက်တဲ့ခြေတံတွေကိုကြားနေရပါတယ်။အစားတော့မောင်လေးထက်ပိုင်းလို့ထင်မိပါတယ်။ဒါပေမဲ့လမ်းလျှောက်နေတဲ့ပုံရှောက်လန်းနေခောက်တုတ်ခောက်ပြန်ရှောက်နေရအခြေရင်20လောက်ရှိတော့မယ်။ကျမလည်းတိချာနားဆိုရင်လည်းအိမ်သားတွေမဟုတ်ဘူးတခိုးများလာလို့တွေ့လိုက်မိတယ်တခိုးဆိုရင်ကျမတယောက်တည်းရင်ဆိုင်ဖို့ကမဖြစ်နိုင်ကျမလည်းခြေလန်းဖွားဖွားလျှောက်ပြီးတော့အခန်းတကားနားကိုကတ်လိုက်တယ်ညာဘက်နားကိုတကားနဲ့ကတ်ရုံအပြင်ကအတန်ကိုအာယုံဆက်လိုက်တဲ့အချိန်မှာဒုံဒုံဆိုပြီးကျမရဲ့ခန်းတကားကိုအပြင်ဘက်ကနေလာထုပါတော့တယ်ကျမလည်းကြောက်လန့်တကြားဂရင်ဘက်ကိုဖြည့်သွားပြီးတော့အခန်းတကားကိုစိုက်ကြည့်နေမိတယ်ကရင်ဘေးကမိခလုတ်ကိုတုံချိချိနဲ့ဆန်းရင်မိခလုတ်ပေါ်မှာအေးဆက်ဆက်လက်တစ်ဖက်ကိုဆန်းလိုက်မိတယ်။အဲ့ဒီအခိုက်တန်းကကျမတယောက်တည်းကဘာပြက်နေတယ်လို့ပါပဲ။အသေးစိတ်တည်းကတရေချောင်းနေပြီဆိုတာကိုခံစားမိလိုက်တော့နှလုံးကလည်းတိတ်တိတ်ကိုခုန်လာပါရဲ့။ညာအိမ်မိမမေလေးအောက်မှာဝိုးတဝါမြင်နေရတဲ့သွားချိမိရင်ဆန်းလိုက်ရင်အေးဆက်ဆက်လက်တစ်ဖက်ကိုမိခလုတ်လေးမှာဆန်းမိတာကြောင့်မကြောက်ပါဘူးလို့ကြွေးကြော်ထားတဲ့ဓမ္မဒူးရီတော်မှတုံလာပါရဲ့။မမြင်ရတာထဆိုင်မြင်ရတာအကြောက်ပြေမှမလို့စွတ်တရွတ်ပဲမိခလုတ်ကိုလှမ်းဖွင့်လိုက်ပါတယ်။မိကဖြက်ခနဲလင်းလာပြီးတော့ကြောက်ဆိုတဲ့အတန်နဲ့တူပြန့်ပိတ်သွားပါတယ်။ကျမတကူလုံးချွေးတွေကဆွရွှဲနေပါပြီ။စက်သိန်းတွေကလည်းဖျက်မြန်းထပြီးတော့စိတ်ကိုတင်ပြီးမိခလုတ်ကိုချက်ဖွင့်လိုက်တယ်။ပထမတော့လိုပဲမိကပြန်ပိတ်သွားတဲ့အခါတင်းထားတဲ့စိတ်ကမရတော့ပါဘူး။အော်လိုက်မိပါတော့တယ်။အော်အားလန့်အော်ချလိုက်တော့ကြောက်ခနဲတန်နဲ့တူမိကပြန်ဖွင့်ပြီးတခန်းလုံးလင်းထိန်သွားပါတယ်။လူကလန်လွန်းလို့မိလဲလူနေပါပဲဖေဖေနဲ့မောင်လေးကတော့အခန်းတကားအပြင်ကနေလာထွက်ပြီးတော့အော်ခေါ်မတုံနေတဲ့ခြေောက်ကိုထိရင်တကားသွားဖွင့်ပေးရတယ်။ဘာဖြစ်လို့လဲလို့အလန်တကြားမေးကြပါမယ်။တတော်နဲ့စကားမပြောနိုင်သေး။မောင်လေးကမိဖို့ရဲပြေးသွားပြီးတော့တောက်ရီခတ်လာပေးတယ်။ရှေးတောက်ပြီးတော့10မိနစ်လောက်ညင်လိုက်တော့မှလှင်းနေရှင်တဲ့အဖေနဲ့မောင်လေးလက်ကိုဆွဲထားရင်အခန်းထဲမှာတယောက်ထဲမနေရတော့တာပါ။ပြီးတော့မှဖြစ်သည်မအကြောင်းမိသားစုကိုပြောပြလိုက်တော့အဲ့ဒီညကမိသားစုသုံးယောက်အတူတူတခန်းနဲ့အိတ်လိုက်ကြပါရယ်ဒုတိယညအဲ့ညကတော့ကျမတယောက်တည်းမအိတ်ရဲဘူးဆိုလို့ကျမအခန်းထဲမောင်လေးထပ်ပိုင်းကလာဆောင်အိတ်ပေးပါရယ်သူကတညလုံးစာချက်ပြီးတော့ညတနားရီလောက်မှအိတ်တဲ့သူဆိုတော့စိတ်နှွေးတယ်လို့ဆိုရမှာပေါ့ကျမလည်းပင်ပန်းထားတဲ့အချိန်နဲ့အစောကြီးအိတ်ပျော်သွားခဲ့တယ်ဒါပေမဲ့မသိစိတ်ကလန်နိုးနေတယ်လို့ပါပဲတခုခုကိုပွင့်မကြဘူးဖြစ်နေတယ်စိတ်မချတယ်လို့ဖြစ်နေတယ်
အဲ့ချင်စိတ်ကိုအတင်းဖယ်ပြီးတော့မျက်လုံးကိုစွပ်ဖွင့်ရင်အခန်းထဲကိုတစ်ချက်ဝှက်ကြည့်လိုက်တော့ဘာမှမထူးကြပါဘူး။ကျမကလေးနှစ်ပေးမှာမောင်လေးကဒရင်ပတ်လေးချပြီးအိတ်နေပါပြီ။ကျမကပဲစွရင်စိတ်များနေသလားလို့တွေးမိသေးတယ်။အတွေ့ရမဆုံးသေးဘူး။မျက်နှာချင်းဆိုင်အဖေ့ခံရနေဒရုံတုံထုတဲ့အတန်ကိုကျမကြားလိုက်ရတယ်။ကလေးကိုထုနေတဲ့အတန်ပါပဲ။ကျမလည်းချထိုင်ပြီးတော့မောင်လေးကိုနှိုးလိုက်တယ်။သူကနှစ်နှစ်ချက်ဆိုင်ကိုအိတ်ပြော်နေတော့သူ့ကြည့်ပြီးတနာလာမိတယ်။သူလဲပင်ပန်းနေရှာမယ်ဆိုပြီးမနှုတ်ရက်ပဲနဲ့ကြောက်ကြောက်လန့်လန့်နဲ့အဖေခန်းစီကိုထွက်လာခဲ့ပါတယ်။အဖေခန်းကတကားလုံးမချထားပါဘူး။ကျမလည်းတကားဖွင့်ပြီးတော့အခန်းတကားနှစ်ပေးမိကလုတ်ကိုဖွင့်လိုက်တော့မြင်ရတဲ့မြင်ကွင်းကြောင့်နှလုံးရက်သွားမလို့ပါပဲ။စပင်ဖားလာချထားတဲ့မိမတယောက်ကအဖေကိုတက်ဖြစ်ပြီးတော့လဲပင်းညှင်နေရပါ။အဖေကအသက်ရှူမရတော့လို့ဂရင်ကိုတဒုံဒုံထုနေတာ။မျက်စိရှိမှရင်ဖြတ်ကနေပျောက်သွားပါတယ်။အဖေစီကိုကျမအပြေးသွားပြီးတော့အဆွဲထူတော့အဖေကအသက်အဝပြန်ရွှင်တော်တော်ကြောက်သွားရှာတဲ့ထင်ပါရဲ့ကျမကိုလက်ဟန်ချေရနဲ့သူ့အခန်းကနေထုတ်ပေးဖို့ပြောလာပါတယ်အဖေကိုတွဲထူရင်နဲ့ကျမအခန်းထဲကိုခေါ်လာခဲ့လိုက်ပါတယ်မောင်လေးကိုလည်းအတင်းလို့ပေါ့အဲ့တညလုံးမအိပ်ရဘဲနဲ့ငုတ်တုတ်နေခဲ့ရပါတယ်လာလာချောက်တဲ့တည်းမှာအစိတ်တော့တည်သွားတဲ့ကောင်မလေးဖြစ်မဲ့ပုံပါပဲအဖေကတော့မနှက်ကြရင်အိမ်ကနေပြောင်းဖို့ပဲပြောနေတယ်ကျမတော့တယောက်တည်းနေရင်သာချက်တာမလို့ညဆိုတခန်းနဲ့အတူတူစုနေမယ်လို့နှစ်သိပ်ပေးလိုက်တယ်။အချိန်ကနောက်ထပ်တအိမ်ပြောင်းဖို့ဘလို့မှဖြစ်နိုင်တဲ့အချိန်တွေပါ။လက်ထဲမှာအိမ်စည်းကလွဲပြီးတော့အပူလည်းမရှိဖြစ်နေတယ်။ရှင်တဲဝမ်းလဲဝမ်းနေမိတယ်။ဘာပဲဖြစ်ဖြစ်ဒီအိမ်ကြီးထဲမှာဆက်ပြီးနေအောင်ပါလေ။တတိယညအိမ်ညတော့ကျမတို့မိသားစု၃ယောက်အတူတူတခန်းနဲ့နေကြလို့လားမသိကြောက်စိတ်မရှိပါဘူး။၃ယောက်အားဆိုတော့တတိလည်းရှိလာသလိုပါပဲ။လာလဲချောက်တော့မယ်လို့မထင်ပါဘူး။မောင်လေးခန်းကဂရင်တစ်ခုလုံးကိုအဖေခန်းနဲ့ထည့်ပြီးတော့အိတ်ခန်းကျန်ကြီးမှာသုံးယောက်အတူအိတ်ကြပါရယ်။မောင်လေးကစကြရမှာမလို့မအိတ်သေးဘူး။အဖေကတော့အိတ်ပြောသွားပြီ။ကျမလည်းတဖြည်းဖြည်းငိုင်မြီးလာနေတော့မောင်လေးကိုဆက်ပြီးမဆောင်နိုင်တော့ပါဘူး။ဒါပေမဲ့ကြိုးစားပြီးတော့ဆောင်ပေးနေပါရယ်။ကျမတို့အိတ်ပြောနေတဲ့အချိန်သူ့ကိုချောက်မှာဆိုလို့လေ။ငိုင်လိုက်ပြန်လို့လိုက်အတော်ကြာကြာငိုင်ရင်းနဲ့သတိပြန်ဝင်လာပြီးမောင်လေးကိုတစ်ချက်ကြည့်လိုက်ပါရယ်။စာကြည့်စပွဲမှာစာထိုင်ကျက်နေတဲ့မောင်လေးထိုင်ကုန်တော့ကြောအမိပေါ်မှာမောင်လေးကိုကြောပေးပြီးတော့ထိုင်နေတဲ့တရေမကိုတွေ့တော့အော်ဟစ်ဖြစ်လိုက်ပါတယ်။မောင်လေးကသူ့နော်ကြောဆိုတော့တိပုံမရပါဘူး။ကျမလည်းအော်လိုက်တော့သူလည်းလန့်ပြီးတော့ဂရင်မော်ကိုပြေးတက်လာတယ်။အဖေလည်းလန့်လို့ကျမတွေ့လိုက်ရတာပြောပြတော့မနှက်ဖြန်အားလုံးပဲပြောင်းကြမယ်ဆိုပြီးဖြစ်ကုန်ရော။ညညဆိုကောင်းကောင်းမအိပ်ရပဲအရန်ကိုခြောက်နေတော့အင်အားလူတွေမြက်တွင်းဟောက်ပတ်တွေဖြစ်နေပါပြီ။အရင်မွားတာကြာလာပြီးတော့လူကမခံနိုင်တော့ပါဘူး။လလောဆယ်နေမှုနေရာကိုအရှင်နေခဲ့တဲ့အတော်ကြီးမှာပဲခဏသွားနေဖို့အတွက်ကိုစဉ်းစားလိုက်ကြတယ်။အဖေနဲ့ကျမကဂရင်မော်မှာထိုင်ရင်းနဲ့ပြောင်းဖို့ရွှေ့ဖို့ပြောနေကြတာပါ။မောင်လေးကတော့မနှက်ဖြန်စာမွေးပွဲရှိလို့အကြောက်တန်ပေမဲ့လည်းအသေးအတန်ကိုစာပြန်ချက်နေရပါတယ်။စာကြည့်စပွဲမှာပြန်ထိုင်ပြီးတော့စာချက်နေတော့သူထိုင်နေတဲ့ထိုင်ကုန်ရောသူ့ကိုရောဆွဲသွားတာအခန်းဝစီကိုပါ။ကျမတို့မျက်စိရှိမှတယ်မှာပဲ။မောင်လေးလည်းကြောက်ပြီးတော့ကျမတို့စီကိုပြေးလာလေ။ကျမတို့လည်း၃ယောက်စလုံးရှိနေရအောင်ဒီလောက်ထိချောက်လန့်နေတော့သွေးပြက်နေခဲ့ပါပြီ။မနက်မိုးမြင့်မြန်လင်းပြီးတော့ဂျင်စီကလည်းမြင်မြန်ထွက်နိုင်ဖို့ပဲဆူတောင်းနေမိပါတော့တယ်။မနက်ရောက်တဲ့အခါမှာတော့ကားကိုခေါ်အလုပ်သမားတွေခေါ်ပြီးတော့ပစ္စည်းတွေအကုန်လုံးသိမ်းလိုက်တယ်။တကယ်ကိုဆက်ပြီးမနေရတော့ပါဘူး။အတော်အင်ကိုပြောင်းနေလိုက်ကြတယ်။နောက်တနေ့အရှင်တွေကိုအိမ်တော့သွားပြန်ပေးနေကျမတို့အချောက်ခံရတာကိုပြောပြတော့သူတို့လည်းစိတ်မကောင်းကြပါဘူး။တကယ်တရေချောက်တယ်ဆိုတာကိုသိထားကြပြီသားမလို့လားမသိပါဘူး။အိမ်လာကောက်တလစာပဲယူပြီးတော့ကျန်တာပြန်ပေးပါရယ်။သူတို့ကျေးဇူးရှမ်းတင်မိပါရယ်။ကျမတို့ကိုပတ်စံပြန်အမ်းလိုက်မယ်လို့မှတ်မျှော်လင့်ထားခဲ့ဦးလေ။ကျမတို့အဲ့ဒီပတ်စံနဲ့ပဲနောက်တရက်အိမ်ကားတဲ့ခါကျရင်တရေချောက်လားဆိုတာပါထင်မိရမှာပါ။နောက်မှသိရတာတည်သွားတဲ့ကောင်မလေးကသူတို့တူမှဆိုရယ်ကလေးမလေးကအလုံးမအမှားရွတစ်ခုကြောင့်ငွေသိန်း80ကျော်ရောပြရမှာကိုမရောနိုင်လို့စိတ်ညစ်ပြီးတော့အစိတ်တောက်ခဲ့ရစရာပါပဲတည်ဖြစ်ဖြစ်တွေဖြစ်ပြီးတဲ့နောက်တရေရှုံချီမရှိတဲ့ကျမတို့မိသားစုတွေတရေချောက်တယ်လို့ကြားတဲ့နေရာတွေကိုရှောင်တော့တာပါပဲရှင်နောက်ထပ်တင်ဆက်ပေးမယ့်ဇလန်လေးကတော့အကုသူရဲ့နောက်ွယ်ဆိုတဲ့ဇလန်ဖြစ်ပါတယ်ရှင်ဟာဖေမင်းညာကျုပ်တို့ဖမ်းပြီးတော့စရော့ရဲကိုထည့်လောင်ထားတဲ့ငါးတွေအခုတည်ရမမှုဖြစ်ပြီးအသက်ငင်နေရဲ့ဗျအခုမနှက်စာထမင်းပူပူလေးနဲ့ငါးကြော်လက်လက်ဆက်ဆက်လေးနဲ့ဆွဲရအောင်ကျုပ်ဒီကောင်လေးကိုကန်လိုက်တော့မယ်ဖေအေးလောက်ကွာလက်လက်ဆက်ဆက်ဆိုတော့တအားကိုချိုးနေမှာဟဲ့အရှာသာရှိလိုက်မယ်ဖြစ်ချင်းငမြန်သာခေါင်းတွေကိုထုပစ်လိုက်တော့ငါသားကြီးမနှက်ခေရဲ့စက်တရေရှိလာစွာသောဖျားရှိခိုးတန်နဲ့စန့်ကျင်ဘက်ဖြစ်လာစွာထွက်ပေါ်လာသောသားနဲ့ယောက်ျားဖြစ်သူတို့ရဲ့အတန်တွေကြောင့်
တော်များတယောက်ဖျားဝတ်ပြုနေရနဲ့စိတ်မသက်မသာဖြစ်စွာနဲ့တက်ပြင်းကိုချခေါင်းကိုခါရမ်းလိုက်ပါတယ်ကိုဘမောင်ရဲ့ရှင်စောစောစီစီကျမကြားရတာမြင်ရတာလေစိတ်မသက်သာလိုက်တာဒီအကုသို့လို့တူမလုပ်ပါနဲ့တော့လားဟာမိမလည်းကွာလာပြန်ပြီတခါလာလဲဒီအကုသို့နောက်တခါလာလဲဒီအကုသို့ ਨੇမင်းပြောနေအကုသို့တွေဘာတွေတော့ငါမသိဘူးဟဲ့ငါသိတာတော့ဒီငါးတွေလက်လက်ဆက်ဆက်စားရတာအတော်လေးရတာရှိတယ်ဆိုတာပဲသိတယ်ဟုတ်တယ်မေရငါးတွေကဒီလိုလက်လက်ဆက်ဆက်စားမှပို့ပြီးတော့အရှာတာရှိတာမယုံရင်ကျုပ်တို့ကြောတဲ့အခါအမေပါစကြည့်ရှာလေသွားလိမ့်မယ်တော်စမ်းဖို့ထောင်နင်တို့ဟာတွေငါစားလည်းမစားခြင်းမြင်လဲမမြင်ခြင်းနင်းကိုလည်းငါဒီအကုသို့လှုပ်တွေလှုပ်နေရတစက်ကလေးမှကြည့်လို့ရတာမဟုတ်ဘူးနင်တို့သားဖောင်ငါပြောမရလုံးလို့သားလက်ပိုက်ကြည့်နေရတာနင်တို့လှုပ်နေရဲ့ဒီလိုအကုသို့လှုပ်တွေကြောင့်ငါတရက်ကလေးမှစိတ်မချမ်းသာဘူးဟဲ့သိရဲ့လားဟာဗျာအမေကလည်းစော့စော့စီစီနားညီအောင်တပြားဟောင်းကြီးကိုခဏခဏဖွင့်မနေပါနဲ့အမေမစားလဲနေဗျာကျုပ်တို့ကတော့မနှက်စာအမေဒီကောင်တွေကိုဝှချွတ်ပေးလိုက်အောင်ပဲဗျို့ပြပြဆူဆူနဲ့စင်ိုရဲကမသိမရှင်းဖြစ်နေတဲ့ငါးတွေကိုတကောင်ချင်းယူပြီးခေါင်းတွေကိုထုတ်တချောင်းနဲ့ရိုက်တက်နေတော့တားဖြစ်သူကိုကြည့်ပြီးတော့ဒေါ်မြလာကတော့စိတ်မသက်သာစွာနဲ့နေရာကနေထထွက်လာခဲ့ပါတော့တယ်ဒေါ်မြလာကဖះတရားမြေကသတော်လေးတွေအပေါ်မြစ်တာထားသလောက်ခင်မုန်းဖြစ်သူကိုဘမောင်ကတော့လက်ရဲဆက်ရဲနိုင်ပါတယ်အခုတူရဲတော့တားလေးဖူးထောင်အောင်ပါထူးတော့ငယ်ကလေးကဘာသာရေးအကြောင်းနဲ့သင်ပြပေးလဲစိတ်ဝင်စားသူ့ဖေနဲ့တူငါးရှာဖားရိုက်ငှက်ပြက်အလုပ်တွေမှာသာပျော်မွေ့နေသူဘယ်ချိန်နေမှာမှသူတို့သားဖဒီလုပ်တွေကိုစွန့်ပစ်နိုင်ကြမှာပါလေအဖေဒီနေ့ညကျုပ်တို့ဖားထွက်ရအောင်ဗျာမိုးကြပြီဆိုတော့ဖားရီကအတော်မြူးနေရဗျဟိုးစုံကလက်ကွက်ဒီဘက်မှာစူဖြိုးနေတဲ့ကောင်းကြီးရှားတဲ့ဖေကအေးသွားကြတာပေါ့ကွာလိုအပ်တဲ့ပစ္စည်းတွေကိုတိကျပြင်ဆင်ထားလိုက်မိုးအေးမှာစူးစူးဖြူဖြူဖားသားဟင်းလေးနဲ့မိတော့အချက်လေးနဲ့မြည်လိုက်ရရင်လောလာကွာပြောရင်လည်းတည်ရူရဲဟိအခုလဲကြည့်သားဖနှစ်ယောက်အတိုင်ဖောက်ညီစွာပဲဖားရိုက်ထွက်သွားပါတယ်ဒေါ်မြလာတယောက်ကတော့မြစ်တာတုတ်ကိုရွှတ်ဖက်ပူဆိုပြီးတရဝါတွေစမ်းမှချမ်းသာစေဖို့မြစ်တာပုတ်အမျှဘေးဝင်နေုံမှတပါအချားမရှိဖိုးတော်လေးငယ်တော့ကအခုလိုသားဖနှစ်ယောက်ငှက်ပြငါရှာဖားရိုက်အလုလောက်သာလှုပ်ကြတော့လေတဖြည်းဖြည်းနဲ့ဖိုးတော်လူပြိုပေါက်ရွှေကိုရောက်တာနဲ့မြသူတို့သားဖနှစ်ယောက်ကပို့ပြီးတော့လက်ရဲဆက်ရဲနိုင်လာကြပါတယ်ယခုဆိုရွာရဲကအဝတ်ပေါ်အမဲပေါ်တဲ့အလုတွေကိုတစ်ခါတည်းရင်အခချင်းငွေယူပြီးတော့လုပ်ကန်ပေးတတ်ပါတယ်ငါရှာဖားရိုက်အလုတွေကိုတော့မှဘဝင်မကြတဲ့ဒွန်များလာတယောက်ကတော့အခုလိုသားချင်းငါးချီးတွေကိုတက်ပြစ်လာတဲ့သားနဲ့လင်သားကိုစိတ်မကောင်းဖြစ်ခြင်းများစွာနဲ့ကြည့်နေရပါတော့တယ်တခါကြည်ရန်သူတို့အမဲပေါ်နေတဲ့အချိန်ယူလာတက်တဲ့သွေးတန်တရေရဲ့ဝမ်းတွင်းသားတွေကိုတွေ့လိုက်ရတဲ့နေ့မျိုးဆိုဒေါ်မြလာတယောက်တနေ့လုံးခေါင်းနေမူးနေမိပါတယ်တရက်ကဆိုလျင်ဒေါ်မြလာခေါင်းထဲမူးနောက်နောက်ဖြစ်တာနဲ့အခန်းထဲမှာဝင်လှဲနေတော့အဖေကျုပ်တို့စားဖို့ဝမ်းတွင်းသားလေးတွေစစ်တုံဖြူချင်းလေးစီးတက်ပြီးကျုပ်ကြောထားတယ်ဗျမိတော့ကလေးနဲ့ညီလိုက်ရအောင်အဖေအေးလာပြီဟဲ့စပွဲပေါ်တင်ထားခဲ့ကွာအဖေဒီမိန်းနေမှာပေးနေတဲ့သွေးတွေကိုရေးဆေးပြင်လာခဲ့မယ်စစ်စစ်ဖေကျုပ်လည်းခုနကရှာလာတဲ့ငှက်တွေအမွှေးနှုတ်ဖို့ရင်နွေးတယ်ပြီးလာခဲ့မယ်။ဥပမာမနက်ကအမဲပေါ်တိမိန်ကပိတ်ကျန်နေတဲ့သွေးတွေကိုရှေ့ဆေးပြီးတော့အိမ်မော်အတက်မြင်လိုက်ရတဲ့မြင်ကွင်းကြောင့်ထောင်ငနေဒေါသထွက်သွားပါရယ်။သူမြင်လိုက်ရသည်ကရွှေဝါဟုတ်ပါရယ်။ဒေါ်မြလာစားချင်းစားချက်တွေကိုအမြဲချွေးတတ်တဲ့ရှမ်းဖယံကသူတို့အိမ်ကိုရောက်ရောက်လာတတ်တဲ့ဘေးအိမ်ကကြောင်ပါလေ။အခုထိုးရှိဝါကသူတို့မြည်ဖို့အတွက်စပွဲပေါ်မှာတင်ထားတဲ့ဝမ်းတွင်းသားကြော်တွေကိုစားနေပါကောလား။ကြောင်မာသာရရဆဆငါတို့မြည်ဖို့ဟင်းကိုမှနှိုက်စားရတယ်လို့သိစမ်းကွာ။ပြပြဆွဆွနဲ့ဥပမောင်ဘေးမှာရှိတဲ့သုံးနောက်ထိုးဓမီနဲ့ရှိဝါခေါင်းတဲကိုချိန်ပြီးပေါက်လိုက်ပါရယ်။အမြဲတမ်းငှက်ပြစ်သွားနေတဲ့အတွက်ကြောင့်လက်မန်းတက်လာတဲ့ဥပမောင်ပြစ်ချက်ရှိဝါခေါင်းတဲကိုချိန်မှန်ပြီးတော့ကြောင်လေးရှိဝါစပွဲပေါ်ကနေအောက်ကိုပြုတ်ကျသွားပါရယ်။အတော်ပဲမူးဝေသွားပုံရတဲ့ရွှေဝါတိတ်ဝေးကိုတည်နေသည့်အလားခေါင်းမှာသွေးဆက်လက်နဲ့ပင်တည်တည်ရင်ထပြီးတော့ရှမ်းတန်းတိုင်နဲ့နောက်ဖွေးဘက်ကိုဝင်ပြေးပါတော့တယ်။ဥပမောင်ကထုံများနဲ့အားမရသေးဘဇက်ကသားဖြစ်သူကိုအဟိအသိပေးလိုက်ပါတယ်။ဟေ့ငါသားကြီးအဲ့ဒီကြောင်ပညာပေးလိုက်စမ်းကွာငါတို့အမီးတွေဝင်စားသွားတဲ့ကြောင်ပြေးလာပြီဟေ့ပြေးလာပြီမင်းဘက်ကိုဥပမောင်စကားဆုံးမှာဖိုးထောင်တယောက်သူနာရောက်လာတဲ့ကြောင်လေးရွှေဝါကိုလောလောလတ်လတ်မီးဘူဘောကချထားတဲ့ရင်နွေးပူတွေနဲ့လှမ်းပတ်လိုက်ပါတယ်။ကဲတေးစမ်းကွာအဲ့လောက်ငကြီးကြတဲ့ကြောင်တေးစမ်း
ကျောင်းလေးရှိဝါခေါင်းကထံရရီရွှေနေပူလောင်တဲ့ထံရရီကြောင့်နေရာမှာလဲကျပြီးတော့မထနိုင်ရှာတော့ဆွညာဆွညာအတန်ဒီကြောင့်အိယာကနိုးလာတဲ့ဒေါ်မြားလာတယောက်ကျောင်းလေးရှိဝါရဲ့တနာစပွဲဖြစ်စိုးကိုမြင်လိုက်ရသည်မှာအမလီရက်ဆက်လိုက်ကြတာရှင်လှုပ်ရက်လိုက်ကြတာအစားလေးတစ်လုံးအတွက်နဲ့ဒီလောက်လှုပ်ရသလားရှင်တို့တွေအစ်စင်နာတရားတော်တော်ခေါင်းပါနေကြတဲ့သူတွေလားလဲကျနေတဲ့ကြောင်လေးရှိဝါကိုတယူတယောက်ကောက်ပွေရင်နဲ့ဒေါ်မြားလာတယောက်စိတ်မကောင်းခြင်းများစွာနဲ့ချုံဝဲချငိုချလိုက်ပါတော့တယ်။ထို့နေ့ဥပမောင်နဲ့ဖိုးထောင်တို့တားဖအတွက်ကံကြမ္မာဆိုးတွေတည်ဆောင်လာတဲ့နေ့ထို့နေ့ကဥပမောင်တို့တားဖကိုတပည့်ရွာအမဲပေါ်ဝလာခေါ်တဲ့အတွက်သူတို့တားဖနှစ်ယောက်ထွက်လာခဲ့ပါတယ်။ဒီတခါသူတို့တက်ပြရမှာခိုင်းကျွဲကြီးတကောင်ထို့ကျွဲကြီးကငကိုကလိမ်မာပဲမဲ့အခုတလုံးမှဘာချဖြစ်မှမသိရုတ်တရက်ထဖောက်ပြီးတော့မြင်မြင်သမျှကိုလိုက်ခတ်နေတဲ့အတွက်ရွာကလူများကဝိုင်းပြီးဖမ်းဆီးကချီနှောင်ထားတဲ့အကောင်ကြီးဖြစ်ပါတယ်။အဲ့ဒီကျွဲကြီးကိုတက်ဖို့သူတို့တားဖကိုအခချင်းငွေငွေနှစပေးပြီးငှားရမ်းလာလေတော့ကြောင့်ဥပမောင်တို့တားဖရောက်လာပါတယ်။ထို့ရွာကိုရောက်တော့ရဲစည်းအနေနဲ့တားဖနှစ်ယောက်အရှက်ထိုင်တော့ပြီးလက်ဆွဲတော်မင်းကြီးကိုကိုင်းကျွဲကြီးချီနှောင်ထားတဲ့နေရာကိုထွက်လာခဲ့လိုက်ပါတယ်။ဥပမောင်တို့သားဖတွေ့လိုက်ရတဲ့ကျွဲကြီးကတေဘေးကိုတည်နေရလားနှာမုတ်တန်တရှူရှူခွာရီကိုရက်ဂျူကြီးတရန်ရန်နဲ့ချီနှောင်ထားတဲ့ဂျူတွေကိုအတင်းယုံပါတယ်ဟာဒီကျွဲတော့ကွာတော်တော်စမန်တက်နေရဲ့ဟုတ်လားဒီလောက်တောင်ဖြစ်နေရမင်းတို့ငါမြန်မြန်သိရပို့မဟိငါသားတတိထအရှမ်းအနာမကတ်နဲ့အန္တရာယ်များတယ်ဟာအဖေကဒီကောင်တော့ကတော့ကျုပ်အတွက်အေးစီပါဗျအဖေဝင်ပါစရာတော့မလိုဘူးအဖေပေးပင်နေကျုပ်ရှင်းလိုက်မယ်ဒီကောင်အရှက်ကလည်းတောက်ထားတဲ့အချိန်နဲ့ငကိုကပဲလရဲဆရဲရှိတဲ့ဖိုးထောင်တယောက်ပြောပြောဆူဆူနဲ့မင်းကိုလက်ဆွဲကတည်းတရိုင်နဲ့ပဲအတင်းရှုံးကန်နေသောကျွဲကြီးနာကိုတွားရင်အထငကိုကပဲဘွေဖောက်နေသောအာတန်လာတဲ့ကျွဲဆူကြီးနှာမုတ်တန်ပြင်းပြင်းနဲ့အာကုံရှုံးချီနှောင်ထားတဲ့ဂျူတွေပြတ်ထွက်ပြီးတော့ဖိုးထောင်ရှိရာကိုဂျူကြီးတကားကနဲ့ပြေးဝင်လာပါတယ်ရှုတရချက်ချင်းပြောင်းလဲသွားတဲ့အခြေအနေတွေကြောင့်ဖိုးထောင်တယောက်မင်းသက်စွာပဲထွန်နေရကနေမရွေ့ကြောင်မီးရှက်နေမိပါတယ်ထိုစဉ်ဟာတာရီတရီထားအော်ဟိတရီပေးတန်းနဲ့တပြိုင်နက်တည်းဝဲဘက်နန်ဆောင်စီကပူကနေဖြစ်သွားတဲ့အသည့်နဲ့တူတစုံတဦးရဲ့စောင့်တွန်းလိုက်တဲ့အချိန်နဲ့ဖိုးထောင်တယောက်ခလန်းလန်းကိုလွင့်စင်ကျသွားပါတယ်ထိုခါမှသူတရီပြန်ဝင်လာပြီးကြည့်လိုက်ပြီးတော့ဟာလုကြပါဦးဥပမောင်ထီသွားပြီဟဲ့တက်ကွာအဲ့ဒီကျွဲမလွတ်စင်နဲ့ထုကွာတွေ့ရနဲ့သာကောက်ထုပြက်ဟာအဖေဒီကျွဲစုပ်တေးစန်းကွာထိုအချိန်ခဏအတွင်းမှာကဘာပြက်တယ်လို့အတန်နေစုညံသွားပြီးတော့ဇက်ချုပ်လိုက်တော့အလားဥပမောင်တယောက်ဝင်ရောက်တွန်းပြလိုက်တဲ့အချိန်နဲ့ဖိုးထောင်မှာဝဲဘက်နန်းဆောင်မှာဂျူပြားနဲ့အနှင်းငယ်သာခမ်းမိလိုက်ပြီးအသက်ဘေးကလွတ်ခဲ့တော့လေတားစောနဲ့ပြေးဝင်လာတဲ့ဥပမောင်ကတော့ကျွဲစုကြီးရဲ့ဂျူခတ်ချက်ကိုမရှောင်နိုင်ပဲနေရာမှာတင်ဘိုက်ပွင့်ကတည်ဆုံးခဲ့ရပါတယ်ကျွဲကြီးကလည်းလူအများဝိုင်းဝန်းပြစ်ခတ်ထိုးနှက်မှုကြောင့်တည်ဆုံးသွားခဲ့ရပါတယ်ဖိုးထောင်တယောက်ကတော့ကျွဲဂျူတွေနဲ့စမိလိုက်တဲ့အတွက်အရှိန်နဲ့ရောဖခင်ဖြစ်သူနေရာမှာရင်တည်ဆုံးသွားတဲ့အရှိန်ကိုပါမြင်လိုက်ရတဲ့အတွက်အနာရှင်တက်ပြီးအပြင်းပြားပါတော့တယ်။ဒေါ်မြလာဂယူဒဆိုင်နဲ့ပြုစုပေးတဲ့ဂျားကပဲမသက်သာသည့်အပြင်တနေ့တခြားယောဂအချင်းနေပို့ဆိုပြီးတော့တစ်ချက်တစ်ချက်မှဂယောင်ကရန်းနဲ့ထထအော်နေပါတယ်။အပြင်းပြားနေတဲ့ဖိုးထောင်ကသူ့ရဲ့မျက်စိထဲမှာသူ့တက်ခဲတဲ့ငှက်တွေဖားတွေသူ့အဖြစ်ကိုကြည့်ပြီးလှောင်ပြောင်နေတဲ့တန်တွေကိုအဆက်မပြတ်ကြားနေရတာလည်းဖြစ်ပါတယ်။ငါမိစာကြီးတွေကတင်းပုတ်ကြီးတွေကိုကာယသူ့ကောင်းကိုထုမဟန်ပြနေရကြောင့်သူအလွန်မင်းကိုထိတ်လန့်နေရပါတယ်။ထုမြတာမကတဲ့နွားတွေဝက်တွေကလက်နက်မျိုးစုံနဲ့သူ့ကိုတတ်ဖို့လာနေကြပါပြီ။ဝိုင်းဟီဝိုင်းထားဒီကောင်လိုက်ကြ။ငါတို့ရဲဆက်ဆက်တတ်ခဲ့တဲ့ကောင်အခုငါတို့လက်ရောက်ပြီ။လိုက်ကြဟေးထိုးကြခုတ်ကြ။အမေကယ်ပါအောင်ဗျာ။ကျုပ်ကဒီမှာလာတတ်နေပြီ။အမလီကျောက်ပါပြီဗျာ။နောက်တစ်ခါမလုပ်တော့ပါဘူး။ကယ်ကြပါဦး။ตาตาลีพูดเอาตรีเล่บาลีท้าบาตาเยอมีดีมาชื่อเลยตาลีตรีท้าบาพูดถองเยฉินเนี่ยก็ตะนี่ตะชาโกซัวตะแทซัวลาติมายะคุซูตริษันตะกองบะมา4เบ็ดจี้ท่อพี่รอปัดปี้နေပါတယ်อคันเนี่ยကိုเฉ่พี่รอปိတ်ท้าได้อสินทียောက်နေပါတယ်บะซักก็เลยตริษันบ้องส่งเยออเดนนี่เนี่ยมะตีกินอ่ะตูปิ้มหมู่เกเรอากุตุอจูเตียริโกอရှင်ละละคันซาနေရပါတယ်ကိုပြူတဲ့ကံကိုထံကိုပဲ့တင်ပြန်လာတတ်သည်မဟုတ်ပါလားအကုသူရဲ့နောက်ဆက်တွေ့အကျိုးဆက်ကစိုးဝါလွန်လာပါတယ်
ဥပမာတရားလဲသူပြုတ်ခဲ့တဲ့အကုသူရဲ့အကျိုးဆက်ကိုဘဝမကူဘဲနဲ့ခနာကူနဲ့ရှင်ကမရှုမလပြန်ပြီးဆက်သွားခဲ့ရပါတယ်။အခုဖိုးထောင်တည်လဲမတည်ခင်လောကငရဲ့ဝတ်ကိုဒုက္ခကြီးစွာနဲ့တလားခန့်အသက်ရှင်လျက်ပေးဆက်ပြီးတော့မှနောက်မှသာတခုသောမနက်ခင်း၌အိယာပေါ်မှာအိနေရင်ကေဘာယူဝါတဆာဆာအော်ဟေရှင်နဲ့ပဇက်ကအမြုံနဲ့ထွက်ပြီးတော့မျက်ဖြူလန်းကသူ့ရဲ့ဖခင်သွားရာမရဏလန်းကိုလှမ်းသွားခဲ့ရပါတယ်သူဖြစ်ဖြစ်တွေဖြစ်ပြီးတလားခန့်ကြမှာတော့ရွာဦးကျောင်းဆရာတော်ထံမှာသူပိုင်ဆိုင်သမျှပစ္စည်းအလုံးရောင်းချထားတဲ့ပတ်စံတွေနဲ့နဝကာမဝတ္ထုငွေအဖြစ်နဲ့လာရောက်ပြီးလှူဒန်းသောတည်ငြိမ်အေးချမ်းတဲ့မျက်နှာထားနဲ့သီလရှင်ဆရာလေးတူကိုတွေ့မြင်လိုက်ရပါတယ်။သူဆရာလေးကအကုသို့အကျိုးတရားတွေကိုမြေဝါကျင့်တယ်မြင်တွေ့ခဲ့ရပြီးနောက်တန်တရာကနေလူငင်းရအမှန်ဖြစ်တဲ့မျက်နှိပ်ပန်းကိုရှီမှန်းပြီးတော့ကြံရှိနေတဲ့တက်တန်းတစ်လျှောက်အေးများတဲ့တရားရှိမှခိုလုံတော့မယ်လို့ဆုံးဖြတ်လိုက်တဲ့ဆရာလေးဒေါ်ပညာစာရီတစ်ဖြစ်လဲဒေါ်မြလာဖြစ်ကြောင်းအထူးပြောစရာမလိုတော့ပေသည်။အကုသို့အကျိုးတရားတွေကိုစင်ကြင်နိုင်ကြပါစေရှင်။ဟုတ်ကဲ့ပါရှင်ပရိသတ်တွေအတွက်ဒီကနေ့တက်ဆက်ပေးခဲ့ရတဲ့အကုသူရဲ့နောက်ွယ်ဆိုတဲ့ဇလန်းလေးကတော့ဒီနေရာမှာနေပဲပြီးဆုံးသွားပါပြီရှင်။နောက်ထပ်လည်းတက်ဆက်ပေးဖို့ဇလန်းသစ်လေးပဲကြန့်ရှိသေးရကြောင်းကျမတို့ရဲ့ channel လေးကို like and subscribe လေးပြုလုပ်ပြီးတော့ဆောင်မြောကြည့်ရှုအားပေးနားဆင်လို့ရပါပြီရှင်။နားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါရစေ။ပရိသတ်များအားလုံးလည်းကိုယ်စိတ်နှစ်ဖြာရှင်လန်းချမ်းမြေ့ကြပါစေရှင်။